အောင်တုံးရာ92ခုနှစ်တပေါင်းလာဆန်းရှိရဲ့2022ခုနှစ်ဖေဖော်ဝါရီလ22ရက်အေယဝရီတိုင်းဒေသကြီးကျောင်းကုန်းမြို့တကိတာရမရွှေကျင်ပရိယတ်ဒီစာတင်တိုက်အတွင်းတိဆောက်ပူဇော်အပ်သည့်နှစ်ပေါင်း100ကျော်တက်တန်းရှိ ဤလုံးချမ်းသာမြတ်ရှင်တော်ဘုရားကြီးအဆုံးပြုပြီးမွန်မွန်၍ထီတော်အထစ်တင်ဘလူတော်မင်္ဂလာခန္ဓာအနုမောဒနာနှင့်ဩဝါဒတရားသက်စွာဘုရားကိုချီးညူကိုးကွယ်ပူဇော်ကြတဲ့ဘုရားမန္တဝင်းဖြစ်တည်အားလျော်စွာ သစ္စာဖျားကိုဖျားတရားတန်ခါစေရနာ၃ပါးကိုအမျက်ဆုံးယရနာဖြစ်ဥထိတ်တာကိုးကွယ်ကြသည့်အတွက်ကြောင့်ဗုဒ္ဓပူဇာနှင့်ပတ်သက်ပြီးတော့လေစေရနာသရဆွမ်းအားဤထက်တန်ရတယ်ဓမ္မပူဇာနှင့်ပတ်သက်၍လေစေရနာသရဆွမ်းအားဤထက်တန်ရတယ်တန်ခါပူဇာနှင့်ပတ်သက်လာရင်လေစေရနာသရဆွမ်းအားဤထက်တန်လာကြတယ် နေပေါင်းတရားကျော်ကတိဆောက်ထားခဲ့ပြီးမြေရှင်တော်ဘုရားရုပ်ပွားတော်ကြီးသတင်းသုံးတော်မူရာကျောင်းတော်ကြီးဟာယိုယွင်းပျက်စီးလာလို့အသိမွမ်းမှန်ပြင်းစင်လူတန်းနဲ့ခေကလာကျုံတွေးနေကြတဲ့တရားစွမ်းအားတဏှာစွမ်းအား ကြည့်မှကြတယ်ကုသိုလ်ရှင်များဖရာလက်ထက်ကနာရဝင်းတထေးကြီးဟာဒီဆက်ရှိကလေးကုံကြခံပြီးတော့စေရွန်အကြောင်းတော်ကြီးညီနေရာကိုဝယ်ယူခြင်းဆက်ရှိကလေးကုံခံပြီးတော့ကျောင်းအဆောက်အဦတွေကိုဆောင်လုပ်ခြင်း ဆိုက်ရှိကလေးကုံကြခံပြီးတော့ရေဆက်သွန်းချအလှူတော်မင်္ဂလာကြီးဆင်ခြင်းပါခြင်းဆိုတဲ့၄၅ကလေးတော့ပစ္စည်းဥစ္စာတွေကိုမြတ်စွာဘုရားမှုရှိတဲ့ဖရာတရားတန်ခါယရဏသုံးပါးအတွက်ဆုံးလူခြင်းဆိုတဲ့စေရနာစွမ်းအာမျိုးဖြင့်မိမိတို့ဖရာတရားတန်ခါနဲ့ပတ်သက်ပြီးတော့ကုသိုလ်ကောင်းမှုတွေကိုပြုလုပ်လိုက်ကြတာ အောင်မြင်သွားပြီ။ယောဘဆန်နုတော်ကြီးသတင်းသုံးရာဖြစ်တော်ကြောင့်ခန္ဓာကုတိစေတီတော်လို့ဒီလိုဆိုလို့ရတယ်။ယောဘတော်ကြီးသတင်းသုံးရာကျောင်းဆောင်ကြီးကိုလှလပပပြင်ဆင်ထွက်တင်ပြီးတော့ပူဇော်ချရတယ်။အဲလိုပူဇော်တဲ့အခါမှာ ဖြစ်ပေါ်လာခဲ့တဲ့ဝိเจတနတတ်နိုင်တဲ့သူတော်စင်များကဝိเจတနစွမ်းအားလှုပ်အားတတ်နိုင်တဲ့သူတော်စင်များကလှုပ်အားစွမ်းအားတရားစွမ်းအားစုပေါင်းပြီးတော့တည်ဆောက်လိုက်ကြလို့အောင်မြင်ပြီးစီးသွားတယ်။အဲ့ဒီအောင်မြင်ပြီးစီးခြင်းရဲ့အကြောင်းဖြစ်တဲ့ တဒါစေရနာအလိုဘအရောဒအမောဟလို့ဆိုရအပြစ်ကင်းပြီးကောင်းကျိုးချမ်းသာကိုပေးစေတတ်တယ်ပေးနိုင်တဲ့ကုသိုလ်စွမ်းအားတွေဟာကံတရားအဖြစ်ဖော်ဆောင်နိုင်မယ်ကံတရားအဖြစ်ဖော်ဆောင်ပြီးတော့ကောင်းကျိုးချမ်းသာကိုပေးကြမယ်ဆိုလို့ရှိရင်ဘယ်အတိုင်းတာထိပေးနိုင်တယ်လဲ ဝိเจတနာကအကန့်အသတ်ရှိတယ်။သိမ်းပေါင်း၈၀၀ကုန်ကြထားတဲ့ဒေဇီရောမြတ်ကြီး၈၀၀ကျော်ကုန်ကြတဲ့စေရီတော်မြတ်ကြီးပါသိမ်းပေါင်း၈၀၀ကျော်ဆိုတာဝိเจတနာအားဖြင့်ကန့်သတ်လို့ရတယ်ပေါ့။သို့သောအဲ့ဒီသိမ်း၈၀၀ကိုစွန့်လွတ်လူတန်းနိုင်တဲ့အာလောဘရဲ့စွမ်းအား။ကျဉ်းကျိုးတရာပွားတဲ့တရာ
Buddha gamu bilopo ya pshet don a bhyure. Sirana swa a. Abhye gane gaunyo chanda gu pisi nene. Hubam bawen la re. Arada amoha sa re. Gaunya de si swa a re haro. Dhammo pshalu miya bhure. Eri kudu swa a re jamonu. Jowu tu pisi de kuwa. Lala baba. Chipo la jana re. Chip. Kudu shene nene ga. We cheat and not so the ma. Think how the body up should be. Mimi got all day. Dibisi osari go, song quadoya, mapshed day. Bisi osari got all day, go, song quadoya, mapshed day. A dying at the coo, yada, mimi ma, don't say queen, sorry, pine sign pungliha. The canada was seated. Candane, pine sign yada, children. Then it has seen the room of Lao Chana, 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 Rebuguri, Kanda, never by Sanyan upset. Mimi Kanagune at the Shonen and Quedora Nedivine to Bissiria, go by Bissi, Shikan. So Shon Dom have upset. Eddie Terra Nibiro Damushi like a Kulu, Momyade, Sydney, the Warar in it, Lu like Danlayare. So that he could do swan aye tambuha. Plauchima le lu. We jeet an apple, conjare, show to the bomba. A me may be when it, yes, of ya hot. Nadeka, bonyan, think hard to imitama big in the sea. Yes, of ya, Virginia, boozo like it. She then alone a map, she bore like it, could do swan aye haro. Tainta kanta lumiya bhavu de, dikudu swan aare achuha, miwe mi miyata pshite lu, chingwane le chen lumiya bhu, chingdwe jilu le miya bhu, tainta kanta mishilu, appa miya atin chiya, tainta lu le miya bhu, jitwe lu le miya bhu sure, dikudu kaumu ye achu jesu riya pshipona. เออแล้วแต่พี่รอยาไล่เดดิศีรณสวาอาริหาอกันตะสุเตอไดนตะตะคุอโจตะคุผิดปอนได้เลยซออลมงยัดเดกุตุกองมุโตยเนนะลงเนี่ยมาผิดตัวพี่ลูกวันเหมี่ยวจ๋ามาผิด Chimare, Jinega, Sisirana, Swan Ari, Yashi Lalu, Amya Kaumu, Mindu Daiha, Shiko Ucha, Leo Chija, Piasure, the Yanni, the Chainima, Leo de Jaina Chilaitane, Lubi Nabi Sure, Komya de Bawari, Yashi, Tigudu Ganya, Jo Chesu, Sayedukala, Tatare. Luchana Nachana Surariu, Yashi Kwanine, Swan Ashi de Kuduri, Sivu Atona Yabaze Yasab Yagu, Jambu Biro Loga, Dudari Damaga, Dudari de Ninjare, Pe Bonari di Vene, Yasab Yaye, Kudukong, the Somago, Yashi Chalu. Sayadukhari tatalu chandadukhau yashi tuajalapshit. Piyahu jambyu biro. Mayune amyene gu phayashabhi mangane amyene. Kubuaku bhyubhinlu tatan yashi tuajare durosini. Now soma, nevan chandadhiwa yashi tuajare lu suge. Di ajudiyariha. Alun chimare ajudiyari bhebshitini. A kulu miyasa viyaku puso layare kudu yetam. Mui jitana miniye lau asirana son arine puso layare kudu. Talau jimare soin. Tire jimare sirana son a. Tire kaune kudu miyashide la. Miyasa viyaku puso raha.
ที่เด็กเก่าเนี่ยนี่เนี่ยปูโซเช่นเนี่ยวิจิตรน่าเนี่ยกงจามสิบูที่เด็กเก่าเนี่ยปูโซมุกับพาเลยสิเดลล่าเลยสิเดอ้ายดอกอุตส่าห์เดินมากงจามคำบีรับปูโซเรปุกุเรียอามิตาปูซาสุรากุจอมบิบิรับกามุกุดูริพิบวาระทัดคุ นั่นมาปฏิบัติโนดระปูซาโยธุมาบาวูมุจิตนะมาบาวูยศวิญญาณสัมมาใจนาบาติลาโกอัตเตเดมยมยานโนโนทัยเดชสัชชินตระนังกงตมะโกสอดีชิน กบฏิละคนอ่านสอดีไรเช่นยศวิญญาณจะสมัติอะไรเตียรมาได้เมื่อกี้ชิบะจินเดียกุจินตุนีสุเรอะไรจินตุมุสุเรธรรมปูชาการวิจิตรน่ะได้ด่าเทพปูโจรนั่นตัวเรศสุเรยศวิญญาณก็เรนิวัสสังนิขามา ก้องยังงานนั่นดีกว่าดูเรียรีดีโมบิโรปูโซจาเร่เลี้ยมาก้องมีเพียงอ่ะดูด่าเร่กันเลยมีวิโรตันเนี่ยตายด่าเนี่ยปูโซจาเร่ดูเรียดันนี่ปั้มโมรีเนี่ยนั่นสบายเย่ขณะกูยาวชิงนาดีที่อ่ะ มีวิรุณีมีอุสงเนี่ยจินโยตราพิบวัดีได้ปูโสมูริกูพิจารณาเนี่ยสัตว์ยามไม่จาระสักลูกเนี่ยมาถามบุตรนะอันนั้นดาอะคุณลูกกังยังงะปัมมูริยัชตุริยาดันนี่เนี่ยลูกเจี๊ยบเยี่ยมมองกันเลยเว้ปัณณีเนี่ยลูกดันปูโสเนี่ยจาระ ที่ปูโสมูเรียปูโสยังไม่อยากพูดลูกงั้นไม่เบี้ยวลูกปูโสยังยาวเด็กทำไปไม่ดูที่เด็กเก่าเนี่ยปูโสมูสิบเดียเอรีเด็กเก่าเนี่ยปูโสมูกับพาเลลุสิงอาเฟียหัวใจท่าเร่ไม่รีบว่าฟูรีบว่าเนบันสุเร่ธรรมะเจ้าชีอ๋อจินตุยาเร่อนุธรรมะ ตีลาตมารีเปียญญาติขันตุญญาอจินตยาโกจินจันโจโกอาทุชินพิมพูโซเมสุโลชินเนาะปะกองซงปูโซมุผิดเลยเมรอมยัสสวยากะสงมาตัยไล่นำหมู่ตัมมุทาทีไดแมสิมาเวตาตมีชีเดมีบาริจิโกตาตมีกะโกพิสิเลติคุ เวบีระเดกูเบียวเรตัยกูพิเศษเจเนตัยไลน่าเรตากูบีระเชื่อเสียกองกูอยากไปทราบอยู่บีระกูเบียวเรสกาอูน้ำทองมูสเองไอริตาตมีหัวเชื่อมั่งพ่อกูเบียวเรสกากูสมาร์เรตัยนิทัยเนตตาตมีกูปูเชื่อเมื่อสุดาตาบอกว่ายศวิญญาณเลยไอริตัยไหม ยศวิญญาณสมมาทาร์เรสมมาแดงไรน่ะจินตุเมสุรากูปูวิโรตัมมุทาร์เรเอร่ากูตัมมุทาร์เรเอร่าเดียเช่นเดียวกันบุรุษบดาวิมปริตามยานีเนี่ยกังสุมปูสุมุพยองดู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 จามเออามิตาปูซาสุรังวิจิโกตุนชาวิพิเศษเลวอาโกตุนชาวิพิเศษที่ปูสุมุริยะเลวกูดีเรลูกพี่ว่า พยายามสมาดานไล่นั่นจะต้องมุ่งสู่ปุจจมุ่งกับปุยเข็คเขวีปุยเลยแต่มุ่งจีมาเรื่อยสุดเลยปุจจมุ่งสีเดียสุดละก็มันตัดทับหมดเลยแล้วเด็กคือกันอะคุณลุงเทิดาเด็กคือเยอะเด็กคือยศวิญญาณพระบิดาเว้นตุโรสินีศีรนาสวาอา
วิริยะสวาอัตระสวาอาริชิจาระปุกุริชินิธมยากลับบัลลุอะคุลุพระเยกนักุริเสรีโรจีดีฮะยามามีบ่มาอนันต์ปอบอกนะเวียมาเขยมูลุจอมพระเยสุมาชินิธมยากลับบัลลุทารีปอบอกนะเวียเสรีกุมเสรีโรจีดุลุเล่มักในงานโอเยมาซาตะคุมยามาสุดีมาเสรีกุมสุเสรีโรจีฮะทายมาจิตะคุเช่นเอเดลูเสรีโรจีดิพิพูสอนเลยมาเขยันลาอูลุกยอมมายาสับยาเยสุมาชินีดิมาเขยันมุเขยันนังกับอารมณ์นุสิยาสับยาเยสุมาเจ้าเกวตอมาเอ๊ะยาสับยาเยสุมาดิมาเจ้าเกวอองทิ้งทิ้งสาวชาวผัวเขยันเองพยาเยสุมาดิพิธีการตรงเดินนี่เก่งงามจ้ะทำไมขนาดบางชุดต้องรีร้องสุดเลยทีเดียร์มาดิมาเจ้าเกวอองทิ้งทิ้งสาวชาวมัวสี่ดีรอยจะสุดทีท่ากู้เกวเด็กกู้เกวได้เด็กต้องปูบีรอเยี่ยชีเด็กพี่อาจะการอย่าสวยอามิตาปูซาลุสุราเด็กธรรมปูซาปูบีรอเยี่ยชีเด็กสุราอุตรีท่าบีจังก็มีดูมีดามยาในเนี่ยเลยเว้ยมีเจตีสองสิริดมยาจีสุบิโรที่ด้วยกุยามาเลยมีเจตีสองยาสับยาเอสมาเดียรอดีติจจามปูชานี่เลยสัตย์ในจีริปอทมุกปูยีชีเลยสุรามมาตาท้าวลุพระเจ้าเลนสุรามยอดทุบิสิกาจ้าจารอชินิดูเรียดราสวาอันเนพันดีโนยาดหาเลยเช่นยศพยาเยสมมาริฉันตั้งเนวุสุราหาสาวสารนิเตจีทายุเนมยาบุติญจาปูชาเรศเสยันตมาริติยูชามะสาธินามิวเสตติติเนวุปองสับปีโรเลสังกันตวามาดาลงเรียนในบ้านเราช่วยยังก็ห้องเรียนเตรียมอะไรฮะไม่จำไม่เป็นสิมาสิยามาบีกูยังสิลาเรียนเตรียมอะไรฮะขมันเบียวจะอาเมสิปกันเขก้าสายเอาเดลุสูเมสุยในบ้านเราในบ้านเราง่ายแล้วสิยามาลุมยูเรียมยาสับยาเอสูมาเตรียมอะไรอยู่ทิ้งทิ้งท่านไหนยามเช่นเดินนั่งลงเนี่ยมาสิเนี่ยจะได้เลยยามาบีนั่นมาเลยเว้ยสาธิตในจิตใจสิบอย่างยศอภิญญาเนี่ยสมมาติยารอรีตินจาปูชาติยูนิจาเร่ฮอบโยนิจาเร่ไลน่าจันทมุริพิวนิจาเร่เอราดีกามาธิกะดาวธิกะคงอยู่อเมยาริพิเตคงอยู่เสียจริงคงอยู่ยามาหาริยารอโยธุเนลัยคงอยู่เสียพิเตเลยยิ่งที่ต้องคงอยู่อเมริกาอยู่วุฒิเด็กปุตตะโมชีราเรายศวิญญาณสมมาติยาเราดีเว็บเช่นแต่จำว่าพุทธตาดันนั้นสีรันได้ถือดูลุสุราพยาเยสมมาติจ้าศีรษะตีวาสีลุกย่อระหาพยาจังกันนี่ฮะพยาสมมาชีเนบีโซลูชันพยาจังกันนี่ฮะชีเนมาพยาสมมาเปลี่ยวเปิดตัวลุชันพยาจังกันนี่ฮะเปลี่ยวดีกนี้คือเส้นทางที่แต่เช่นนี้ก็บูรณาการท่องการเกิดนิยามดีกนี้คือบูรณาการไม่ใช่เราอุศน์สิริปทุรีสิริโรเรียงงดบชุบวารโรเรียยูซียนเนยักตอบอยู่แล้วชิเมลูดอมชิแล้วชิเมลูดอมชิเอริมาดอมมาเวนี่เราพูดนี่จ้ะเลยบูรากัยยาเอ็นี่เอฟยาบูตัวจ้ะเส้นอาชีพเราเงินเนี่ยบางทีท้องช่อยากะเนี่ยสอบยาป่วยบีเดียร์มาหอบยาหอบยาเรื่องไหนนะสิ่งเราเฮียเดียร์เราอยู่
ဘုရားသခင်သုံးသွားတဲ့နေရာအဆောက်အဦတွေကျန်းနေတာဟာဟိုအတပြားအတွက်ထိန်းတာမွေကြေးဒနာအတွက်ထိန်းတာမြတ်မပြေကသရတရားရှိတဲ့ဘုရားတရားတော်ကိုကြည်ညိုကြတဲ့ပုဂ္ဂိုလ်တွေကသွားရောက်ပြီးဘုရားဖူးမြော်ရင်လှူတဲ့တန်းနဲ့အသုံးပြုကြတဲ့ငွေချေးဌာနတွေအတွက်ဘုရားဘူးတွေလာပါလာပါခုခေတ်ဆိုရင်တူရစ်ဇင်ပေါ့အီကိုတူရစ်ဇင်အတွက်ကိုယ်ခွဲထားကြတာဖြစ်တယ်ပဆံရဖို့အတွက်ဒီဘဝဆင်းရဲကြီးတွေခရီးဌာနတွေကိုထိမ့်သိမ့်ထားတာဖြစ်တယ်။ကြီးညိုလို့ထိမ့်သိမ့်ထားတာမဟုတ်ဘူး။မြတ်မကျမပြေမှာရှိတဲ့ဘုရားပထိုးတွေကကြီးညိုလို့ထိမ့်သိမ့်ထားတာ။မျက်နှိုးလို့ထိမ့်သိမ့်ထားတာ။ငွေချေးရဖို့ထိမ့်သိမ့်ထားတာမဟုတ်ဘူး။ဘုရားဗုဒ္ဓမဟုတ်တဲ့နိုင်ငံရောက်သွားလို့ရှိရင်ကြီးညိုလို့ထိမ့်သိမ့်တာမဟုတ်ပဲနဲ့ငွေချေးတနာအတွက်ဒါမှမဟုတ် eco tourism eco pilgrim ဖြစ်သွားပြီသူတို့အဲ့ဒီအဆင့်ရောက်သွားနိုင်အဲ့တော့မြန်မာလူမျိုးတွေရဲ့ယဉ်နေနှလုံးထဲမှာဗုဒ္ဓတရားတော်တွေဆုံးမတွေပျောက်ွယ်သွားလို့ရှိရင်ပကံဧရိယာမှာရှိတဲ့ဘုရားပထိုးတွေရန်ကုန်မှာရှိတဲ့ရှေကုန်းစီရီတော်ကြီးတို့နေပြည်တော်မှာတည်ထားကိုယ်ဝယ်တဲ့ဥပဒတ္တန်တီဒီဘုရားတွေကနောက်ပိုင်းကျရင် eco tourism ဖြစ်သွားမှာလာရောက်ဖူးမြော်ကြချီညိုလို့မဟုတ်တော့ပဲနဲ့ဝိจิตနာရလို့ဆိုရပုံစံမျိုးတွေဖြစ်သွားနိုင်အဲ့လိုမျိုးမဖြစ်အောင်မြတ်စွာဘုရားရဲ့ဆုံးမတရားတော်တွေလူတွေရဲ့ယဉ်ထဲမှာရောက်ရှိနေမှုသာသနာကြီးတွေတည်ထောင်ပြီးတော့စာရိပုတ္ထသင်ကြားနေမှုတရားဓမ္မတွေဟောပြောမှုစိတ်တာစခန်းတရားတွေဖွင့်ပြီးတော့တရားဓမ္မသင်ကြားပုတ္ထပေးမှုအခြေခံဖရာတရားတော်နဲ့ပတ်သက်တဲ့တင် जा ပေးမှုတွေရင်ကျေးလိမ်မာတွေအမျိုးစုဘက်ဆောင်ကလုံနေတဲ့အလုပ်တွေဟာပို့ရွေးပို့ရွေးသာသနာတော်တည်ထောင်ရေးအတွက်ဖြစ်ပေါ်တယ်ဆိုတာကိုမေ့မထားကြဘူးအရေးကြီးတယ်ပေါ့အခုလိုရှင်တဲ့နှလုံးထဲမှာဖရာကိုမျက်နှိုးတယ်ဆိုရင်ခုလိုစည်းရောမျက်ကြီးတွေဟာပဲနေရမှာမဆိုအလွယ်တကူပေါ်ထွန်းလာမှာပဲဖြစ်တယ်။ဘာလို့လို့ဆိုရင်တွေကတရားစွမ်းအားရရှိတယ်နိ။ရင်တွေကတရားစွမ်းအားနဲ့အတပြားနဲ့ပေါင်းလိုက်တဲ့ဆိုရင်ဖရာပထိုးတွေဟာမြန်မာပြည်ရဲ့မြေပေါ်မှာအရှူရှူပေါက်လာတယ်။နိုင်ငံသားသာလာတဲ့တွေ့တဲ့တောင်းဒလင့်တော့ပကိုးရာဆိုပြောလာကြ။ဖရာပထိုးပေါ်တဲ့နိုင်ငံအဖြစ်အသိမှတ်ပြုကြအဲ့ဒီတလင်းတော့ပကိုးရာဆိုတာတဲ့ပို့ပြီးတော့ခုံယူရမှာတော့တလင်းတော့ဓမ္မဖြစ်ဖို့ကြိုးစားရမှာဖြစ်တယ်နော်တရားဓမ္မထွန်းကားတဲ့နိုင်ငံဖြစ်ဖို့ဘုန်းကြီးတို့တွေကြိုးစားကြရမယ်အဲ့ဒါကမှအရင်ကြတယ်လို့တို့မှရမယ်တလင်းတော့ဓမ္မတရားဓမ္မတွေထွန်းကားတယ်ဖရာသာသနာထွန်းကားတယ်ဆိုတဲ့ဒေတာမျိုးလူမျိုးအတိုင်းဝိုင်းမျိုးနိုင်ငံတော်မျိုးဖြစ်ဖို့ရဘုရားတို့တည်းဟာအာယုံဆိုင်ကြရမှာဖြစ်တယ်။အဲ့ဒါအာယုံဆိုင်မှာအခုလိုအကျိုးအမြတ် result လို့ခေါ်တယ်။အကျိုးထွက်ပေါ်လာမှုတွေဟာလွယ်လွယ်ကူကူဖြစ်ပေါ်လာမှာဖြစ်ပါလေ။သာသနာတော်တည်ထခြင်းလို့ရှိရင်အရေးကြီးဆုံးကတော့ပရိယတိယေဝသာသနာတမူလံသာသနာတော်ရဲ့အမြင့်ဟာသင်ကြားပို့ချခြင်းသင်ယူမှတ်သားခြင်းဖြစ်တယ်ဆိုတာကိုလေးနဲ့ထားဖို့လိုတယ်။ဘုရားရဲ့ဆုံးမတရားတော်တွေကိုသင်ယူရမယ်။အရာဒီထောင်လူပေါ်မှာနေကြတဲ့ဥပဒကဥပတိကမှများအနေနဲ့ရသဗျာတရားတော်ဟာဒုဒ္ဓမဆိုင်မှုလောကီတရားလောကုတ္တရာတရားတွေဖြစ်တယ်။တို့ကလောကီနယ်ကားလို့ဒီလိုနှလုံးမသွင်းမဲနဲ့ရသဗျာရဲ့ဆုံးမတရားတော်တွေရနိုင်တယ်ဗျာငါတို့ရအောင်အချိန်ပိုင်းလေးကနေပြီးတော့ကြိုးစားမယ်လို့သိအောင်ကြိုးစားမယ်သင်ယူမယ်ဆိုတဲ့စိတ်ဓာတ်ကလေးတွေထားပြီးပြတ်ပွားအောင်ဆောင်ရွက်နိုင်တယ်ခဏလေးဘုရားဗုဒ္ဓနိုင်ငံမှာပြန်ပွားလာတဲ့အထက်မှာ
မိဘတွေမိကောင်းဖခင်တွေဟာရှိကြပါတယ်မြန်မာနိုင်ငံမှာမိမိရဲ့သားငယ်သမီးငယ်လေးတွေမိမိတို့အိမ်မိမိတို့ဘဝထဲရောက်လာပြီဆိုလို့ရှိရင်ဣတိပိသောသင်ပေးတာတို့ဗုဒ္ဓံတရဏံကိစ္ဆာမိတို့နမောတတသင်ပေးတာတို့ဒါဟာသင်ကြားမှုပဲဖြစ်တယ်ပေါ့အဲ့ဒီကနေတဆင့်တက်ပြီးတော့ကိုတတ်နိုင်တဲ့အတိုင်းအတာတစ်ခုမိမိတို့ရဲ့မျိုးဆက်သစ်ကလေးတွေကိုသင်ကြားပို့ချပေးဖို့နှုတ်တဲ့သင်ပေးတာ oral tradition လို့ခေါ်တယ် oral tradition အနေနဲ့ကလေးသူငယ်လေးတွေကိုသင်ကြားပို့ချပေးခြင်းဟာလည်းပဲကြီးမားတဲ့သာသနာပြုခြင်းတစ်မျိုးပဲဖြစ်ပါတယ်သို့သောရုပ်ဝတ္ထုပစ္စည်းကြီးလို့မမြင်ရတော့ဒါကိုအရေးပါတယ်လို့မထင်ကြဘူးတကယ်တော့အရေးပါတာအဲ့ဒါမှဖြစ်တယ်ပေါ့ဒါကြောင့်မို့အရေးပါတဲ့ဟာနဲ့အရေးမပါတဲ့ဟာအရေးကြီးတာနဲ့မကြီးတာအခြေခံကြတာနဲ့မကြတာအရာရာမှာခွဲခြားစိတ်ဖြာသိရှိပြီးတော့ဒုရတွေဟာမြတ်စွာဘုရားသာသနာတော်တည်တံ့ပြန်ပွားရေးအတွက်အရေးကြီးတဲ့အလုပ်တွေကိုဒုရတွေလုပ်ကြရမှာဖြစ်တယ်မလုပ်ဘဲနေလို့ရှိရင်ရုပ်ထုပစ္စည်းတစ်ခုလောက်ပဲကျဉ်ကျန်ရစ်မယ်ဆိုရင်ဘုရားရဲ့အဆုံးအမအနှစ်သာရတွေပျောက်ွယ်သွားမယ်ဆိုဟိုအလွန်ခဲနေဆိုတာကိုကိုယ်စီကိုယ်စီမှတ်သားပြီးဒီကနေ့မြတ်စွာဘုရားရုပ်ပွားဆင်းရဲတော်ကြီးတရင်300စေရီတော်မြတ်ကြီးကန္နာကုရီစေရီတော်ကြီးထီတော်ထွတ်တင်လို့ပူဇော်ရတဲ့မင်္ဂလာသဘင်အခမ်းအနားမှာဒုရတွေအမှန်မြင်ပြီးတော့ရှစ်ဆက်ပြီးအသက်နဲ့ကိုမြဲသမျှဖရာရဲ့အဆုံးမသာသနာတရားတည်ချောင်းကျိုးစားအထောက်ကြမယ်လို့ကိုစီကိုစီမှတ်သားပြီးသာသနာပြုပုဂ္ဂိုလ်တွေဖြစ်အောင်ကျိုးစားအထောက်နိုင်ကြပါစေကုန်သတည်း